ဆယ်စုနှစ်၈ခုနီးပါးကြာတဲ့အထိအရှေ့အာရှနိုင်ငံကြီးမှာမရေးထားပေမဲ့လူတိုင်းနားလည်ထားတဲ့စီးမင်းတစ်ခုရှိခဲ့ပါတယ်။အဲ့ဒါကတော့ဂျပန်ဟာနျူကလ িয়ার လက်နက်အကြောင်းကိုဘယ်တော့မှအထိကိမခံဘူးဆိုတဲ့စီးမင်းပါဒုတိယကမ္ဘာစစ်အတွင်းကနျူကလ িয়ার ဘုံးတံကိုခံခဲ့ရတဲ့တခုတည်းသောနိုင်ငံအဖြစ်ဂျပန်ဟာငြိမ်းချမ်းရေးကိုအခြေခံတဲ့မျိုးသားရေးအမှတ်အသားကိုတိစောက်ခဲ့ပြီးနျူကလ িয়ার လက်နက်မပြန့်ပွားရေးမူဝါဒကိုတင်းတင်းကျပ်ကျပ်လိုက်နာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနှစ်ပေါင်း80ကျော်ကြာတားမြစ်ထားတဲ့အယူဆကအခုတော့စတင်ပြီးတော့လှုပ်ရှားလာပါပြီဗျ။အခြားသေးခင်ကဂျပန်ကာကွယ်ရေးဝန်ကြီးရှင်ဂျီရိုကိုအီဇမီကရုပ်မြင်သံကြားအစီအစဉ်တစ်ခုမှာဒီလိုပြောခဲ့ပါတယ်။ဂျပန်ရဲ့မြို့သားလုံခြုံရေးအတွက်နျူကလ িয়ার အကြောင်းဆွေးနွေးတာကိုရှောင်လွှဲလို့မရတော့ဘူးလို့ဆိုပြီးတော့ပေါ့ဒါဆိုဂျပန်ကတကယ်ပဲနျူကလ িয়ার လက်နက်ထုတ်ဖို့စဉ်းစားနေပြီလားဒါမှမဟုတ်တိုကျိုမြို့ရဲ့နောက်ွယ်မှာပိုပြီးကြီးမားတဲ့အပြောင်းအလဲတစ်ခုဖြစ်နေပြီလားโอเคဒီနေ့ဒီအကြောင်းကိုကျွန်တော်တို့အတူတူလေ့လာကြည့်ရအောင်ဗျာကိုအီဇူမီရဲ့စကားတခွန်းကဘာကြောင့်အာရှတဝန်းလုံးကိုလွတ်ကတ်သွားစီလဲဆိုတာကိုနားလည်ဖို့ကျွန်တော်တို့အတိတ်ကိုခဏလောက်ပြန်သွားကြည့်ဖို့လိုတယ်ဗျဒုတိယကမ္ဘာစစ်ပြီးနောက်1948ခုနှစ်မှာဂျပန်ဟာ Article 9ကိုပြဋ္ဌာန်းခဲ့ပါတယ်ဒီဥပဒေအရစစ်ပွဲကိုနိုင်ငံရဲ့အခွင့်အရေးဖြစ်ဆွတ်လွတ်ပြီးစစ်အင်အားကြီးမားတဲ့တပ်မတော်ကိုမတိစောက်တော့ဘူးလို့စစ်နိုင်တဲ့နိုင်ငံတွေစီမှာဂျပန်ကကတိပြုခဲ့ရပါတယ်ဂျပန်ဝန်ကြီးချုပ်အီဆာကူဆာတိုကဒီကနေ့ထိဂျပန်ရဲ့နျူကလ িয়ার မူဝါဒကိုလက်မှတ်ပေးခဲ့တဲ့အခြေခံမူ၃ချက်ကိုကြေညာခဲ့ပါတယ်နျူကလ িয়ার လက်နက်မပိုင်ဆိုင်ရနျူကလ িয়ার လက်နက်မထုတ်လို့ရနျူကလ িয়ার လက်နက်တွေကိုဂျပန်ရဲ့အချုပ်အခြာအာဏာစက်အောက်ဝင်ရောက်စေရဆိုတာတွေပါပဲစိတ်ဝင်စားစရာကတော့ဒီမူဝါဒတွေကြောင့်ဝန်ကြီးချုပ်ဆာတိုဟာ1984ခုနှစ်မှာနိုဘယ်ငြိမ်းချမ်းရေးဆုကိုရရှိခဲ့ပါတယ်ဒါပေမဲ့ဂျပန်ဟာနျူကလ িয়ার နဲ့ပတ်သက်ပြီးတားမြစ်ကန့်သတ်ချက်တွေရှိနေပေမဲ့နောက်ွယ်မှာတော့ဒီအကြောင်းအရာတွေကပဲဂျပန်အတွက်အားသာချက်တွေဖြစ်စေခဲ့ပါတယ်နျူကလ িয়ার စွမ်းအင်နည်းပညာစီးပွားရေးသုံးပလူတိုနီယမ်အများပြားနဲ့ကမ္ဘာအဆင့်မီအာကာသနည်းပညာတွေရှိနေရကြောင်းnuclear latency လို့ခေါ်တဲ့ nuclear လက်နက်ထုတ်လုပ်နိုင်စွမ်းနဲ့နှိစက်ဆုံးအခြေအနေကိုဂျပန်ကပိုင်ဆိုင်ထားပါတယ်။ကျွမ်းကျင်သူအများစုကဂျပန်က nuclear လက်နက်ထုတ်ဖို့နိုင်ငံရေးဆုံးဖြတ်ချက်ချလိုက်မယ်ဆိုရင်လအနေငယ်ကနေတစ်နှစ်အတွင်း nuclear လက်နက်တစ်ခုတိစောက်နိုင်တယ်လို့သုံးသပ်နေကြပါတယ်။ Okayနှစ်ပေါင်း90ကျော်ကြာတဲ့အထိဒီအကြောင်းကိုပြောရုံနဲ့တင်နိုင်ငံရေးဘဝပြတ်သွားနိုင်တဲ့အထိအရေးကြီးတဲ့ကိစ္စတစ်ခုဖြစ်နေတာကိုဘာဖြစ်လို့အခုမှဒီအကြောင်းကိုစပြီးပြောနေကြတာလဲဒီနေ့ဂျပန်ဟာ1945ခုနှစ်နောက်ပိုင်းအန်ဒီရဲ့အများဆုံးလုံခြုံရေးပတ်ဝန်းကျင်အခြေအနေကိုရင်ဆိုင်နေရတယ်လို့ကာကွယ်ရေးကျွမ်းကျင်သူတွေကသုံးသပ်နေကြပါတယ်အဓိကအကြောင်းရင်း၃ခုရှိပါတယ်။နံပါတ်1တရုတ်နိုင်ငံရဲ့စစ်အင်အားတိုးချဲ့မှုတရုတ်ဟာကမ္ဘာအမြန်ဆုံးနျူကလ িয়ার နဲ့ရစ်တက်အင်အားအကြီးကျယ်တိုးချဲ့နေတဲ့နိုင်ငံတွေထဲကတစ်နိုင်ငံဖြစ်လာပါတယ်။ထိုင်ဝမ်အရေးနဲ့စင်ကာပူကျွန်းစုအနီးမှာလည်းတရုတ်ရဲ့စစ်ရေးဖိအားတွေတိုးလာနေပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার ချိန်ချောက်မှုမြောက်ကိုရီးယားဟာနျူကလ িয়ার ထိပ်ဖူးတပ်ဆင်နိုင်တဲ့ဒုံးကျည်တွေကိုမကြာခဏစမ်းသပ်ပစ်လွှတ်နေပြီးတချို့ဟာဂျပန်နိုင်ငံအပေါ်ကနေတော့ဖျက်ပြန်ခဲ့ပါတယ်။ဒါကြောင့်တိုကျိုလိုမြို့ကြီးတွေဟာသီအိုရီအရတိုက်ခိုက်ခံရနိုင်တဲ့အကွာဝေးထဲမှာရောက်နေပါတယ်။နံပါတ်3ယူကရိန်း effect ရုရှားကယူကရိန်းကိုကျူးကျော်ခဲ့တဲ့စစ်ပွဲကဂျပန်အတွက်ကြီးမားတဲ့တတိပေးချက်ဖြစ်ခဲ့ပါတယ်။နျူကလ িয়ার လက်နက်မပိုင်ဆိုင်တဲ့နိုင်ငံတစ်နိုင်ငံဟာနျူကလ িয়ার အင်အားကြီးအိမ်နီးချင်းရဲ့ကျူးကျော်မှုကိုရင်ဆိုင်ခဲ့ရတာကိုဂျပန်ကအနီးကပ်စောင့်ကြည့်နေခဲ့ပါတယ်။ခု
ကိုအီဇူမီကလည်းသူ့အင်တာဗျူးမှာဥရောပကိုဥပမာပေးပြီးပြင်သစ်ရဲ့ကာကွယ်ရေးမူဝါဒအပြောင်းလဲတွေဖင်လန်ကနေတိုးထဲဝင်ခဲ့တာတွေကိုထောက်ပြခဲ့ပါတယ်သူ့ရဲ့အဓိက message ကတော့ဥရောပတောင်လုံခြုံရေးမူဝါဒတွေကိုပြောင်းလဲနေပြီဆိုရင်ငါတို့ဂျပန်တွေကလည်းတုံဆိုင်နေလို့မရတော့ဘူးလို့ဆိုလိုတာပါဒါဆိုဂျပန်ကမကြခဲ့အနုမြူပုံတိစောက်တော့မှာလားအဖြေကတော့မဟုတ်သေးပါဘူးဒီထဲမှာဂျပန်နိုင်ငံရေးသမားတွေပြောနေတဲ့တာမင်ချက်တွေကိုချိုးပေါက်မယ်ဆိုတာကအများအပြည့်ဒီရွေးချယ်စရာ၃ခုကိုဆိုလိုတာပါနံပါတ်1 US Nuclear Sharing NATO ဖွဲ့ဝင်ဂျာမနီအီတလီတို့လိုအမေရိကန်နျူကလ িয়ার လက်နက်တွေကိုဂျပန်မှာထားရှိပြီးရေးပေါ်အခြေအနေမှာအသုံးပြုနိုင်တဲ့စနစ်ဖြစ်ပါတယ်နံပါတ်2 Non-Introduction Principle ကိုပြင်ဆင်ခြင်းလိုအပ်လာရင်အမေရိကန်ရဲ့နျူကလ িয়ার လက်နက်တပ်ထားတဲ့သင်္ဘောတွေကိုဂျပန်စိတ်ကမ်းတွေမှာဝင်ရောက်ခွင့်ပြုဖို့စဉ်းစားတာနဲ့နံပါတ်3 Extended Deterrence ကိုပုံမခိုင်မာစေခြင်းအမေရိကန်ရဲ့ Nuclear Umbrella လို့ခေါ်တဲ့ Nuclear ထိရိတ်ဟာဘလို့အခြေအနေမျိုးမှမဆိုဂျပန်ကိုကောက်ကွယ်ပေးမယ်ဆိုတဲ့အာမခံချက်ကိုပို့ပြီးတိတိကျကျရယူတာတွေပေါ့ဒီအယူအဆတွေကိုအများပြည်သူရှေ့မှာစပြီးပြောလာတာကဂျပန်ပြည်သူတွေရဲ့သဘောထားကိုစမ်းသပ်နေတာလည်းဖြစ်တယ်လို့အနာဂတ်အမျိုးသားလုံခြုံရေးမူဝါဒပြောင်းလဲတွေအတွက်ကြိုတင်ပြင်ဆင်နေရလဲဖြစ်နိုင်ပါတယ်ဗျာပြီးတော့ဒီနေ့ဂျပန်ဟာတမိုင်းရဲ့အရေးပါတဲ့လမ်းဆောင်တစ်ခုမှာရပ်နေရလို့ပြောရပါမယ်တစ်ဖက်မှာနှစ်ပေါင်းများစွာထိန်းသိမ်းလာတဲ့နျူကလ িয়ার မပိုင်ဆိုင်ရေးဆိုတဲ့အမျိုးသားရေးအမှတ်အသားကရှိနေတယ်နောက်တစ်ဖက်မှာတော့အရှေ့အာရှရဲ့လုံခြုံရေးအခြေအနေတွေက21ရာစုအတွက်ကာကွယ်ရေးမူဝါဒအသစ်တွေကိုမဖြစ်မနေပြန်လည်စဉ်းစားဖို့ထိအားပေးနေပါတယ်ဒါဆိုခင်ဗျားတို့ကဘယ်လိုထင်လဲဗျဂျပန်အနေနဲ့အမေရိကန်နဲ့ Nuclear Sharing သဘောတူညီချက်ကိုစဉ်းစားသင့်တယ်လို့ထင်လားဒါမှမဟုတ်Non-Nuclear Principle ကိုပဲအရင်လိုဆက်ပြီးထိန်းသိမ်းထားသင့်တယ်လို့ထင်လားဂျပန်လက်ရှိရင်ဆိုင်နေရတဲ့ပထဝီနိုင်ငံရေးဖိအားဒုတိယကမ္ဘာစစ်ရဲ့အရေးအမဲစတာတွေပေါ်အခြေခံပြီးခင်ဗျားတို့ရဲ့အမြင်ကိုပြောပြသွားလို့ရပါတယ်။ Okay ဗီဒီယိုကိုသဘောကျရဆိုရင် like လုပ်ခဲ့ဖို့နဲ့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ပထဝီနိုင်ငံရေးနဲ့ကာကွယ်ရေးအကြောင်းအရာတွေကိုအများအားတင်ဆက်ပေးနေတဲ့ကျွန်တော် channel ကိုလည်း subscribe လုပ်ထားပေးပါဗျ။နောက်ဗီဒီယိုတွေမှာပြန်လည်တွေ့ဆုံကြတာပေါ့။